တရုတ်နိုင်ငံအပါအဝင်ပြည်ပနိုင်ငံအချို့ရဲ့မြန်မာနိုင်ငံကထွက်ရှိတဲ့တရားတွေဝယ်ယူလို့ကြောင်းကန့်လန့်မှုတွေရှိနေပေမဲ့လက်တလုံးမှာတင်ပို့ရောင်းချနိုင်ခြင်းမရှိသေးဘူးလို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကသိရှိရပါတယ်အနောက်နိုင်ငံတွေအာရှနိုင်ငံတွေတရုတ်နိုင်ငံလည်းကန့်လန့်တာတွေရှိတယ်တိုးတော်လည်းပဲဤရင်းစားသုံးမှုကိုအဓိကဦးစားပေးတဲ့အတွက်ကန့်လန့်လည်းမရောက်နိုင်သေးဘူးလို့အသင်းဒုတိယဥက္ကဋ္ဌဦးဝင်းထေကဆိုပါတယ်လာမယ့်နှစ်များအတွင်းပြည်တွင်းတခြားထုတ်လုပ်မှုတိုးတက်လာမယ်ဆိုရင်တိုးတက်လာသလိုရောင်းချနိုင်လိမ့်မယ်လို့မျှော်လင့်ထားကြောင်း၎င်းကစပြောပါရယ်လက်ရှိမှာဗီယက်နမ်နိုင်ငံတစ်ခုတည်းကိုပဲမြန်မာတခြားတန်ချိန်4000ကျော်တင်ပို့ရောင်းချဖို့စာချုပ်ချုပ်ဆိုထားပြီးတန်ချိန်9000ခန့်သာတင်ပို့ရသေးတယ်လို့သိရှိရပါတယ်တခြားဆက်တွေကလည်းဒီဇင်ဘာလမှာပဲလည်ထားဆိုတော့တန်ချိန်4000-5000လောက်ပဲတင်ပို့ရသေးတယ်ပြည်ရင်းစားသုံးမှုကိုလည်းဖူလုံစေခြင်းတယ်အဲ့ဒီအတွက်နောက်ထပ်ပြပပို့ဖို့တော့အစီအစဉ်မရှိသေးဘူးလို့ဦးဝင်းထေကပြောပါတယ်မြန်မာနိုင်ငံတဝန်ကျန်စိုက်အေက4,300ကျော်စိုက်ပျိုးထားပြီး2022-2023ဘဏ္ဍာနှစ်ဇန်နဝါရီလမှဧပြီလကုန်ထိပြပကိုတရားတန်ချိန်2,000ဝန်းကျင်ခန့်တင်ပို့ထားပါတယ်လက်ရှိကျန်စိုက်ရသည့်အတွင်းတရားဆက်ယုံတွေကကျန်တန်ကို7,900အထိဈေးဖွင့်ပေးထားပါတယ်ခင်ဗျာWe'll be right back.